မန္တလေးကျင်းတော်မှာမတရားထောင်နှံ260ချမှတ်ခံရတဲ့ကျောင်းသားကောင်းဆောင်ကုသောင်းရောင်ဟာ2006ခုနှစ်အောက်တိုဘာလ16ရက်နေ့မှာကြာဆုံးပြုလုပ်ခဲ့ပါတယ်။ကွယ်လွန်ခြင်းရက်လယ်ဆုံးကလူတန်းပွဲနဲ့အောက်မွေပွဲစကဝိုင်းကိုထိုင်းမြန်မာနေဆက်တနေရာမှာအခုလိုကျင်းပပါတယ်။ကုသောင်းရောင်ကို1998ခုနှစ်စက်တင်ဘာလမှာစစ်ထောင်လိုင်းရင်းမြောက်ကဖမ်းဆီးခဲ့ပြီးထောင်နဲ့52နှစ်ကျော်ခဲ့ပါတယ်။အကျဉ်းတော်ထဲမှာပဲနောက်ထပ်ထောင်နဲ့9နှစ်နောက်တူး2နှစ်ထပ်မံတူးမြင့်ခြင်းကိုခံရပါတယ်။ကုသောင်းရောင်ဟာအင်းစိန်ထောင်၊ကလေးထောင်၊ခန်းဒီထောင်တို့ကိုပြောင်းရွှေ့ခံခဲ့ရပြီးနောက်ဆုံးမန္တလေးထောင်ကိုရောက်ရှိခဲ့ရာကြာဆုံးချိန်ကြီးပဲဖြစ်ပါတယ်။ကြာဆုံးချိန်မှာအသက်35နှစ်ဖြစ်ပါတယ်ပြင်းရဲလိုက်အတွင်း၌ဘုံရောင်ထွန်းပြောင်စွာကြာဆုံးသွားခဲ့သည်ရဲဘော်တဝင်းအောင်ဟာဘုံယူရောအဖြစ်၈စက္ကန့်ငိမ့်ဘုံတော်မြတ်ဟာရှင်ငယ်ပညာကျောင်းသားများသမဂ္ဂကာလမှအဖန်းခံရခြင်းအထိဆီယနာစင်ကိုအစဉ်တစိုက်တိုက်ပွဲဝင်ခဲ့တဲ့ကျောင်းသားကောင်းဆောင်တယောက်ဖြစ်တယ်ဆိုတော့သူ့ရဲ့အောင်တော်မျိုးဆက်တွေနဲ့သူ့ရဲ့ရဲဘော်တွေကအောင်းမွေးပွဲစကဝိုင်းမှာပြန်ပြောင်းပြောပြခဲ့ကြပါတယ်ကျွန်တော်နောက်ကလိုက်လာတဲ့ညီငယ်ကျွန်တော်ကိုကြော်တက်ကျွန်တော်လက်ကအလံကိုဆွဲယူအမြင့်မားဆုံးတွင့်ထူအမြင့်မားဆုံးကြီးနဲ့တော်လိုင်းရဲ့တခြင်းကိုတီကျွေးအားလုံးအတွက်ပေးဆက်ခဲ့ပါတယ်ညီငယ်အတွက်အညီမျက်ဆုံးပုံတစ်ခုကျွန်တော်တို့အားလုံးရဲ့နှလုံးသားတွေနဲ့ထူးဆစ်ကြပါစေ